ရင်းညာရေးဖျောင်းနာကြီးထွန်းကြီးတွေအခမ်းအနားဖွင့်လှစ်ပြီးဖြစ်ကြောင်းကြေညာအပ်ပါတယ်ခင်ဗျာ။ပြည်တော်စုငင်းညာရေးဘာသာစုတောင်းပွဲကိုအော်တိုဘာလ18ရက်နေ့ညနေ6:00မှာအင်းအားကံမောင်မှာပြုလုပ်ခဲ့ပါတယ်။ဘာသာပေါင်းစုံမှကိုစလဲ3ဦးစီကငင်းချမ်းရေးဖျောင်းနိုင်ထွန်းကြီးပြီးဘာသာအဖွဲ့တီးတီးမှဆင်မင်းပေါ်သို့ကြွားရောက်ကစုတောင်းမြတ်တာပို့တာခြင်းများကိုပြုလုပ်ခဲ့ပါတယ်။မြန်မာနိုင်ငံမှာနေထိုင်တဲ့လူအဖွဲ့အစည်းအသီးသီးကခုချိန်မှာကိုစိတ်နှစ်ပါးလုံခြုံမှုအားနည်းနေတဲ့အတွက်နိုင်ငံသူနိုင်ငံသားအချင်းချင်းကြားမှာလည်းအားနည်းနေတာတွေ့ရပါတယ်။နိုင်ငံသားအချင်းချင်းကြားမှာအပြန်အလှန်လေးစားမှုနဲ့အတိအမှတ်ပြုမှုအပြင်တည်ငြိမ်မှုနဲ့အေးချမ်းမှုလည်းလိုအပ်နေပါတယ်။ကမ္ဘာမီဒီယာတွေကြားထဲမှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့လူမျိုးရေးပြုံးသီးတက်ဖြတ်မှုရှိတယ်ဆိုတာမျိုးတွေကိုဆက်ဆွဲတာမျိုးတွေရှိပါတယ်။ဘာသာပေါင်းစုံစုတောင်းပွဲနဲ့ပတ်သက်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်တိုင်းဒုတိယဥက္ကဋ္ဌဒေါက်တာစိုးဝင်းဦးကအခုလိုဖြေကြားခဲ့ပါတယ်။အဓိကပေးချင်တဲ့ message ကမြန်မာနိုင်ငံဟာဘာသာရေးနဲ့ပတ်သက်ပြီးကိုယ်ဝယ်ယုံကြည်မှုမှာလွတ်လပ်စွာကိုယ်ဝယ်ယုံကြည်ခွင့်ခြေကဥပဒေအရလည်းပြုထားသလိုဟိုးရှေးပဝေသနီတွေကလည်းမြန်မာနိုင်ငံမှာဘာသာတည်တည်ကိုလွတ်လွတ်လပ်လပ်ကိုယ်ဝယ်ပြီးတော့နိုင်ငံတွင်းမှာနိုင်ငံသူနိုင်ငံသားတယောက်အနေနဲ့ဆုနော်အတူတူကနေထိုင်နိုင်နေဆိုတာကိုကမ္ဘာကိုထင်ထင်ရှားရှားပြချင်အဲ့ဒီ message ပါဒါတည့်ချက်ပါတည့်ချက်ကတော့ဒီကနေ့အထိကိုယ်ဝယ်ရဘာသာတွေမတူပေမဲ့လို့နိုင်ငံသူနိုင်ငံသားအားလုံးကညီကောင်မောင်နှမတွေလိုပဲဆွေမျိုးတွေလိုပဲတယောက်တယောက်မေတ္တာနဲ့စေတနာနဲ့အပြန်အလှန်ကူညီရိုင်းပင်းပြီးတော့အတူတူကနေထိုင်နိုင်တယ်ဆိုတော့စုစည်းညီညွတ်မှု unity ကိုပြချင်တာပါနိုင်ငံသူနိုင်ငံသားအချင်းချင်းကြမှာလည်းပြချင်ပါတယ်ဘာကြောင့်လဲဆိုလို့ရှိရင်တိုင်းပြည်မှာဘာသာရေးလူမျိုးရေးကိုအခြေခံပြီးတော့ပြဿနာတွေဖြစ်အောင်စုပူအောင်တော့တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုတွေနှောင့်နှေးအောင်လှုပ်ချင်တဲ့ဖြတ်လွတ်ဖြည့်ဆည်းလှုပ်ချင်တဲ့လူတချို့ရှိတယ်အဖြတ်သမားရှိတယ်ဒါတွေအားလုံးကိုအားလုံးပဲညီညွတ်မှုနဲ့နားလည်မှုနဲ့ကျွန်တော်ကကြော်လာကြတာဒါပါပဲမြန်မာနိုင်ငံမှာရှိတဲ့ကိုးကွယ်ရာမတူညီကြတဲ့နိုင်ငံသူနိုင်ငံသားအချင်းချင်းကြားမှာငြိမ်းချမ်းစွာအတူတကရှင်သွဲနေထိုင်မှုတကယ်ရှိတယ်ဆိုတဲ့အကြောင်းကိုကမ္ဘာကသိအောင်ကိုးနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားအသီးသီးကြားမှာလည်းတကယ်လုံခြုံငြိမ်းချမ်းမှုကိုပြန်ပွားအောင်ဆိုတဲ့ရည်ရွယ်ချက်နဲ့အခုလိုစုတောင်းပွဲတွေကိုပြုလုပ်ရခြင်းဖြစ်ပါတယ်တိုင်းရင်းသားညီအစ်ကိုတွေနေလို့ပဲဘာသာပေါင်းစုံကျွန်တော်လူမျိုးပေါင်းစုံမိတင်းနေထိုင်တဲ့ဒီနိုင်ငံကြီးမှာညီညီညွတ်ညွတ်နဲ့ဟာဝရဘာသာပေါင်းစုံချစ်ကြည်စွာနဲ့အတူရှင်တွဲနေထိုင်မှုကိုဖြစ်ပေါ်စေလာတယ်ဒီတဲ့ပို့ပြီးတော့လဲတုံးနဲ့တူပို့လေးစားလာနိုင်တယ်လို့မြင်ပါတယ်။ကောင်ဆန်းစုကြည်ရဲ့အစိုးရအဖွဲ့ပေါ့နော်ပြည်သူဒီအစိုးရလက်ထက်မှာအခုလိုမျိုးဒီဟာကိုလှုပ်တာဒီဟာကအမှတ်တရပဲ။နောင်ကိုလည်းဒီဟာအစင်ဆက်စင်ဆက်မပြလုံနိုင်ပါစေလို့ဆုတောင်းပါတယ်။ဘာသာပေါင်းစုံစုတောင်းပွဲကိုအမျိုးသားဒီမိုကရေစီအဖွဲ့မှဦးစီးကျင်းပခြင်းဖြစ်ပြီးဘာသာရေးခေါင်းဆောင်တွေကိုယ်စားလှယ်တွေတပ်ဆိုင်ရာဌာနဝန်ထမ်းမှအစိုးရအဖွဲ့တွေတက်ရောက်ခဲ့ပါတယ်။ဘာသာပေါင်းစုံစုတောင်းပွဲကိုအောင်ဆန်းကွင်းမှာပထမအကြိမ်ကျင်းပခဲ့တာဖြစ်ပြီးအင်းအားကံမှာဒုတိယအကြိမ်ကျင်းပတာဖြစ်ပါတယ်။တတိယအကြိမ်ကိုတော့24ရက်နေ့မှာတူနာ event ပတ်နောက်ဆုံးအနေနဲ့31ရက်နေ့မှာမြို့တော်ခမ်းမရှိမှာဆက်လက်ကျင်းပသွားမှာဖြစ်ပါတယ်။